ဒီနေ့2026ခုဇွန်လ28ရက်ကျွန်တော်ခုညှိထားတာ F နံပါတ်2က E ပေါ့ရတနာပုံတို့စူးကြီးပန်တို့တီးတဲ့ EF 5ပေါက်ပါကျွန်တော်တို့ဟိုမှာအစိုးရတွေဆိုရဆိုလို့ရှိရင်မြူမောင်ဝေကင်းဒါသူတို့ပြောလို့ရှိရင်ကျွန်တော် KF နဲ့တီးပြပါဆိုလို့ရှိရင်ကြိုက်တယ်ဟိုဟာ KF ဆိုလို့ပြောလို့ရှိရင်5ပေါက်အဲကြ keyboard ဆရာလည်း KF နဲ့ဒါပေမဲ့စောင့်မှကျတော့ KF ညှိရင်တီးမရဘူးတော့တန်ရိုးညှိရတာအဲဒါကျွန်တော်တစ်ခါပြောပြီးဒါတန်ရိုးနဲ့ KF နဲ့ KG နဲ့ KC နဲ့အတန်ရိုးကထူးဆန်းပါတယ်ဆိုတာအဲ့တော့စောင့်သမားတွေမရှိနေကြမလို့ तू က KF လေးပြောရင်တေချာတယ်ကျွန်တော်တို့တန်ရိုးနဲ့ညှိပေးရမယ်ညှိတန်ရိုးနဲ့တီးပါသူတို့ကတော့အစိုးရတွေက KF လို့ပြောမယ် keyboard သမားတွေလည်း KF လို့ပြောမယ်မှန်တယ်5ပေါက်ချတာဟုတ်ရဲ့ဆောက်မှကြတော့ဒီကတီးရတာအစဉ်ပြေတော့ဒီမှာ B တွေပါလာမှာဒီမှာ B လုံးဝမရှိဘူးအဲ့တော့ကျွန်တော်တို့တန်ရုံညှိတီးရတယ်အဲ့မှာနောက်ထပ်တစ်ဆင့်ပို့ပြီးခတ်သွားတာရှိတယ်ကတိကတဲ့ကျွန်တော်ညီတော်မောင်ဆိုင်းဆရာတယောက်ကိုကြီးရကျွန်တော်စုံနေတာကီးဂျီနဲ့ဆိုကျွန်တော်ဆိုင်းဝဲနဲ့မှရွာရီတိုင်ပတ်နေအဲ့တော့ကီးဂျီလေးပြောလို့ရှိရင်သူတန်မြင့်သွားပြီနော်အဲ့ဆိုရင်မြန်မာဝေကင်းကိုကီးဂျီနဲ့ဆိုမယ်ဆိုရင်တန်မြင့်သွားပြီအဲ့တော့ကီးဘုတ်သမားအဆင်ပြေသူကီးရတီးအဲ့ရစောင်းကဘလို့ညှိရမလဲဆိုတော့ကျွန်တော်တို့ကကီးဒီကိုညှိရပါကီးဒီတန်ရိုးပါတန်မြင့်သွားပြီလေခုနကသူတို့ပြောတဲ့ကီး F တုံးကကျွန်တော်တို့ကကီး C တန်ရိုးတီးရတယ်အဲ့ဆိုသူတို့ကကီး G လို့ပြောလို့ရှိရင်ကျွန်တော်တို့ကကီး D တန်ရိုးညှိရမယ်အဲ့ကျွန်တော်အဲ့ဒါပြောချင်လို့ဒါတကယ်တခါပြောပြီးတာအခုကတေချာအောင်ပူပြီးလုပ်ပြတာအဲ့တော့ကီး D လို့ပြောရင်ဒီမှာချမှာဟောကြတော့ကီး G လို့ပြောလို့ရှိရင်ဒီမှာချမှာအဲ့ကျွန်တော်တို့ဒီမှာဘယ်လိုညှိရမလဲအဲ့တော့ကီး D တန်ရိုးညှိမယ်ညှိမယ်ဆိုလို့ရှိရင်အခုကျွန်တော်တို့ရှိတဲ့ key F အဲ့ F ကိုရှိသမျှ F တွေဒီမှာနှစ်ပင်ရှိတယ်အဲ့နှစ်ပင်ကိုအဲ့နှစ်ပင်ကို F ရှက်ညှိမယ်ပြီးရင် C အဲ့သုံးပင်ကို C ရှက်ညှိမယ်ဒီမှာ Cကီးဂျီနဲ့တန်ရိုးပါအဲ့တော့အစိုးရတွေကမြန်မာဝေကင်းကိုကီးဂျီနဲ့ဆိုချင်ပါတယ်ဆိုရင်ကြိုက်တယ်အဲ့တော့ကျွန်တော်ကီးဂျီလို့ပြောလို့ရှိရင်ဒီတန်ရိုးညှိမယ်ဒီတန်ရိုးညှိရသည်ပုံမှန် F ညှိပြီးလို့ရှိရင် F နှစ်ပင်ကို F ရှက်တင်မယ် C သုံးပင်ကို C ရှက်တင်မယ်ဒါကီးဂျီတန်ရိုးပါဒီတန်ရိုးဆိုတော့ကျွန်တော်တို့ပုံမှန်ဟိုပေါ့ဟိုအခြေခံထန်းရ edition တီးကြည့်လိုက်ရတယ်အတူတူပဲဘာဖြစ်လို့တပင်းအောက်ကျသွားတယ်တကူရှိရအစဉ်အောက်ဆုံးတပင်းမရှိတော့ဒါပဲအောက်ဆုံးတပင်းမရှိတဲ့အတွက်နည်းနည်းတော့တီးရတဲ့ကတိကသက်ဖြစ်မယ်အမှုကျွန်တော်ကတပင်းတိုးခြင်းနဲ့လို့ပြောတာအဲဒါမှမဟုတ်ကီးတီညင်းအစဉ်ပြေတယ်အဲ့တော့ခုနပြောတဲ့ညူမန်ဝေကင်းကိုတီးမယ်ပုံမှန်နော်ပုံမှန်ကိုစီကီးစီမှာတီးတဲ့တန်ရွေးတီးတဲ့အတိုင်းပဲတပင်းချတီးဒီမှာတော့ကဒီကစမယ်နံပါတ်3ကစမယ်ဒီမှာကျတော့နံပါတ်2ကစမယ်
ချတယ်ကျွန်တော်တန်လို့ဆိုရင် F မှာချတယ်အဲ့တော့ဟိုဆိုတော့ဒီတော်များဆိုကြတာရှိပါတယ် key နဲ့ဆိုတာရှိတယ်အဲ့တော့ဆိုင်းဆယ်လည်းအတူတူပဲဆိုင်းဆယ်လည်းပုံမှန်9ပေါက်ညှိပြီးတော့မှအဲ့9ပေါက်တွေကို F ချက်တင် C တွေ F ချက် C ချက်တင်လိုက်ပြီး F ဆိုရင် key နဲ့ကျွန်တော်ညီတော်မပြောလို့အဲ့တော့တော်ကြီးလဲရတယ်ကိုကြီးရေဆိုတော့ key နဲ့ပြောတဲ့ချက်ချင်းစဉ်းစားတာငါ key ဆိုဘာညံမှမသိဘူးအဲ့တော့အတန်တင်သွားပါမယ်အားလုံးကျမ်းမချမ်းသာကြပါစေလောဘဒေါသမောဟများနည်းနည်းသမျှနေတဲ့ပုဂ္ဂိုလ်များဖြစ်ကြပါစေ